ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာတရားမဝင်ဘေးဒွဲ့ဆိုင်ငယ်တွေများပြားလာလို့အခွန်ဆောင်ပြီးပြေးဆွဲနေတဲ့သူတွေနစ်နာမှုတွေရှိနေတယ်လို့ပြောဆိုနေကြပါတယ်။ဝနခွန်ညိုကသတင်းပေးပို့ထားတာပါခင်ဗျာ။ကြောက်ဖြူမြို့နယ်မှာတရားမဝင်ဘေးဒွဲ့ဆိုင်ငယ်တွေများပြားလာလို့အခွန်ဆောင်ပြီးပြေးဆွဲနေတဲ့ဘေးဒွဲ့ဆိုင်ငယ်မောင်းနှင်သူတွေနစ်နာနေပြီးအဆင်မပြေမှုတွေတနေ့တဲ့တနေ့များပြားလာနေတာပါ။အခုအချိန်မှာဘေးဒွဲ့ဆိုင်ငယ်တွေပိုးမြလာတာကြောင့်မိသားစုဆောက်ဝတ်နေရေးပုံမျိုးခက်ခဲမှုတွေကြုံလာရလေလို့ဘေးဒွေ့ဆန်ကေသမားတွေကပြောပါတယ်အရင်တုန်းကတော့နင်းနေအဆင်ပြေပါတယ်အခုဘေးဒွေ့တွေစိုက်ကစိုက်ကောက်တွေပေါ်လာလို့တိုက်အဆင်မပြေတော့ပါဘူးခက်ခဲတဲ့သူတွေကမျောလာပါပြီအလုံးမရှိလို့သာလုံးနေရပါတယ်ကျွန်တော်အနေနဲ့တော့ကျွန်တော်ကကြမ်းမာလေးနင်းနေညံ့တယ်ဟိုဟိုဒီဒီလေးတိုက်မသွားဘူးဆိုတော့တိုက်အဆင်မပြေညံ့ပါတယ်ဟုတ်ကဲ့ကျွန်တော်အမျိုးသမီးပဲကွန့်ရလေးရောင်းတာကိုပဲမှီခုန်နေရပါတယ်မောင်ဝင်ဘေးဒွေ့ဆိုင်ကေသမားတွေများပြလာတာကြောင့်အခုဆိုရင်လက်ရှိဘေးဒွေ့ဆိုင်ကေသမားတွေပြည့်စွနေသူတွေဟာတနည်းကို3000ကနေ5000ပဲရရှိနေပါတယ်။ဒါကြောင့်မိသားစုစောင့်ဝတ်နေခက်ခဲမှုတွေနဲ့ကြုံလာရတာပါ။အလုတ်ကင်ရှားပါလာတော့အလုတ်မရှိတဲ့လူတွေရောနှုတ်ကလေးကဆိုက်ကသမားတွေရောပေါ့အကုန်လုံးကဘေးဒွေ့ဆိုင်ကေပဲသူတို့မောင်းနေလာကြတော့ခု1000ကျော်သွားပြီဥယျာဉ်ကအဲ့ဒီတော့ဘေးဒွေ့အစမတန်ဥယျာဉ်ပေါ်များလာတာနဲ့အမြကျွန်တော်တို့နေ့စဉ်ဝင်နေတဲ့ဝင်ငွေကတဖြည်းဖြည်းကျော်သွားတယ်။ဟိုလူတစ်ယောက်စာကို3ယောက်ဖွေးစားတယ်လို့3ယောက်စလုံးထမင်းမပွားတဲ့ပုံစံပေါ့။အဲ့လိုပုံစံမျိုးဘေးရွယ်ဥယျာဉ်နဲ့မြို့အနေထားနဲ့တအားမမျက်မတာဖြစ်နေတော့ဒီခုဆိုရင်ဘေးရွယ်သမားတွေမိသားစုတွေစားဝတ်နေလိုက်မမီတော့ဘူး။ဘေးရွယ်သမားတစ်ယောက်ဆိုရင်ဒီနေ့3000ကနေ5000အဲ့ဒီဈာထဲမှာပဲရှိတယ်။ဆိုးရအနေနဲ့ဘေးရွယ်ဆင်ကေသမားတွေကိုတင်ဝင်လိန်စင်ချပေးမှသာဘေးရွယ်ဆင်ကေဥယျာဉ်ကိုကန့်သက်ချိုးချနိုင်နေပြီလို့ပြောပါရယ်။ခုပေါ်မျောလာတဲ့ဗီရဲတွေကိုထိချုံမဲ့နေစနစ်တခုပါရောအပြင်းနဲ့အစိုးရအဖွဲ့ယုံကဒေသနာဥပဒေလေးတခုပြဋ္ဌာန်းပြီးတော့ကျွန်တော်တို့ကိုလိုင်စင်လေးတခုသတ်မှတ်ပေးလိုက်မယ်ဆိုရင်အဲ့ဒီလိုင်စင်အပေါ်မှာမူတည်ပြီးအဲ့ဒီဥပဒေအပေါ်မှာမူတည်ပြီးတော့ဒီဗီရဲအရေးအတွက်ကိုကန့်သားဥယျာဉ်ရှော့ရှားမယ်တူးမယ်ပေါ့အဲ့လိုမျိုးအစိုးရအနေနဲ့ပြည်နယ်အစိုးရအနေနဲ့စီစဉ်နိုင်ဒီဗီရဲကိစ္စကပေါ်မျောလာတဲ့ဗီရဲကိစ္စကအဆင်ပြေသွားမှာပါကျောက်ဖြူမြို့မှာ2013-2014ခုနှစ်မှာဗီရဲဆိုင်ကစီရေ400ကျိုးသောရှိခဲ့ရနေဒီနေ့ဗီရိအစီရေ1800ဝန်းကျင်အထိတိုးပွားလာနေကြောင်းသိရပါတယ်ကျွန်တော်ဝါနာခွန်ညိုပါ